ပရိသတ်ကြီးအားလုံးကိုမြန်မာရှိုးအန်တာတေးမန့်ရဲ့နောက်ထပ်ဗီဒီယိုအသစ်တစ်ပုဒ်ကနိုင်ပြီးတော့ပြန်လည်လှကြိုးစွလိုက်ပါနေရှင်။မိင်္ဂလာပါပရိသတ်ကြီး။သိပ်ပဉ္စရဲ့တွင်တပြေးပြေးထိုးတက်လာတဲ့ခေတ်မှာတဘာဝကြာကြာလှလာဆန်းစစ်မှုတွေကဤအပေါ်ကိုလည်းကြာရောက်လာခဲ့ပါတယ်။တချို့လူမျိုးတွေမှာနေကိုနတ်ပြားအဖြစ်တတ်မှတ်ချက်ပြုကြရာနေပြီးတော့သိပ်ပဉ္စရဲ့တွင်ထိုးတက်လာခဲ့တာကြောင့်ဂျဲအဆင့်ကိုလျှော့ချလာခဲ့ပါတယ်။ဟုတ်ပါတယ်။ကျွန်တော်နေကြီးကဂျဲတစ်လုံးမဖြစ်ပါတယ်။ အတိအကျပြောရမယ်ဆိုရင်ငကားငွေတန်းကျဲစုကြီးအတွဲမှာတင်းရှိနေတဲ့တာမန်အလဲအလတ်တန်းစားဂျဲလေးတလုံးမဲ့ဖြစ်ပါတယ်။ YouTube ဗီဒီယိုတွေတော်တော်များများမှာကဘာမီးဘော်ကိုဂျိုးသိန်းဂျိုးမွားတွေကြားရောက်มาဖြစ်လို့ကဘာကြီးပျက်စီးမဲ့ဆိုတဲ့ဗီဒီယိုတွေကိုပရိသတ်တို့ကြည့်ရှုကြမှုမဲ့လို့ထင်ပါတယ်။ဒါပေမဲ့တကယ်တမ်းမှာတော့သိပ္ပံနည်းကြတွေ့ချက်မှုရင်းအရာကဘာကိုအပီးတိုင်ပျက်စီးပြစ်မဲ့အရာကကျမတို့ရဲ့နေမင်းကြီးကလွယ်ပြီးတော့ချားပဲအရာမှဖြစ်လာမှာမဟုတ်ပါဘူးနော်။ ဒါဆိုရင်နေဟာဘယ်လိုအရာလဲ?ကမ္ဘာကဘယ်လိုအန္တရာယ်တွေသောင်းလာမှလဲဆိုတာကိုတော့ဗီဒီယိုလေးကိုဆက်လက်ကြည့်ရှုလိုက်ရအောင်နော်။ပရိသတ်ကြီးကျွန်မတို့ရဲ့ကျေးဇူးကြီးအတွက်မှနေမင်းကြီးလိုမျိုးအလားတူဂျယ်ရီအများအပြားတီရှိနေတာကိုတွေ့ရပါဗျ။ဒါပေမဲ့ကမ္ဘာနဲ့နှိုင်းရှင်ရမယ်ဆိုရင်တော့ နေဟာအလွန်ကြီးမားတဲ့မိလုံကြီးဖြစ်ပါတယ်။အလေးချိန်အနည်းငယ်ဆိုရင်ကဘာထက်အဆတစ်တန်းကျော်ပုံမိုးလေးလံပါတယ်။ပြောရမယ်ဆိုရင်နေစကြာဝဠာတစ်ခုလုံးအလေးချိန်ရဲ့99တသမ800ခန့်နှုံးရှိပါတယ်။နဂါးငွေတန်းကြယ်စုကြီးအတွဲမှာတည်ရှိနေတဲ့နေမင်းကြီး ਨੇ "ကျမတို့ကဘာအပါဝင်နေစကြာဝဠာတစ်ခုလုံးကနဂါးငွေတန်းကြယ်စုကြီးရဲ့မြေဆွဲအားဗဟိုကို1,225တသမတစ်ပတ်နှုံးနဲ့လှက်ပတ်ပြီးတော့တည်ရှိနေပါတယ်။ နေကိုတိုင်းလေမိမိဝင်ရိုးပေါ်မှာအပိုင်းပိုင်းဖြတ်ပြီးတော့လဲ့ပတ်နေပါတယ်။စူလိုတာကတော့နေဟာအဆိုင်အခဲဂျိုးတစ်ခုလိုမျိုးမလဲပတ်နိုင်ပါဘူး။နေရဲ့အီကွေတာအနီးအနားနေရာတွေမှာတပတ်လဲ့ဖို့အတွက်25ရဲ့လောက်ကြာပေးမယ်။ဝင်ရိုးစွန်းဒေသတွေမှာတော့တပတ်လဲ့ဖို့အတွက်36ရဲ့လောက်အချိန်ယူရပါတယ်။နေကကျမတို့လက်ရှိတရှိနေတဲ့အချိန်မှာလင်းတ်ပိုင်းမှာအရှိဘက်ကထွက်ပေါ်လာပြီးတော့အနောက်ဘက်ကိုဝင်ရောက်သွားခဲ့ပါတယ်။ ကျမတို့ရဲ့အဖိုးအဖွာဆားတဲ့မျိုးဆက်တွေမှာလေမင်းကတော့ရှေ့မှာပြောခဲ့တဲ့အတိုင်အရှိကထွက်ပြီးတော့အနောက်ဘက်ကိုဝင်ရောက်ခဲ့တာဖြစ်ပါတယ်။အဲဒီအခါမှာလူသားတွေအဲ့အတွက်နေမင်းကသာဝရတ္တီရှိနေမဲ့အာကာသရုံဝိထုတစ်ခုလိုမျိုးထင်မြင်လာခဲ့ပါတယ်။ဒါပေမဲ့နေကလည်းသဘာဝတရားရဲ့ဖြစ်တည်ပြက်ဆိုတဲ့အနိဋ္ဌတရားကိုလိုက်နာနေတဲ့အာကာသရုံဝိထုတစ်ခုပဲဖြစ်ပါတယ်။နေဟာကြယ်တလုံးဖြစ်တာကြောင့် ဂျယ်ရီရဲ့တဘာဝဖြစ်စဉ်ကိုလိုက်နာနေတာဖြစ်ပါတယ်။နေကြီးရဲ့အပေါ်ရဲမြင့်တဲ့ပြမရှိတဲ့ဟိုက်ဒရိုဂျင်တွေဆက်လက်လောင်ကျွမ်းနေတဲ့အခါမှာတောက်ပေါမှုတိုးလာတာနဲ့အတူဂျယ်တလုံးရဲ့ဘဝဖြစ်စဉ်မှာဒုတိယအဆင့်ဖြစ်တဲ့ဂျယ်နီကြီးအဆင့်ကိုကူးပြောင်းသွားမှာဖြစ်ပါတယ်။အဲ့ဒီအဆင့်မှာတော့နေမင်းကြီးနဲ့အတူပါလာတဲ့ကမ္ဘာမြေရဲ့စိုးဝတဲ့အကန့်အမော်တွေဝင်ရောက်လာမယ့်အချိန်ပဲဖြစ်ပါတယ်။အဲ့ဒီအချိန်မှာတွက်ချက်မှုတွေအရ နေကြီးရဲ့ပမာဏကမူလအရွယ်အစားရဲ့အစ၁၀၀လောက်အထစ်ပွားထလာမှဖြစ်ပါတယ်။တစက်ထဲမှာကဘာပက်လန်းဆောင်ရဲ့69ရာခိုင်နှုန်းလောက်အထစ်အရွယ်အစားကြီးမားလာပြီးတော့ကဘာကောဝါမျိုးလောက်ໃຫยလောက်သွားတော့မှဖြစ်ပါတယ်။အဲ့ဒီလိုဝါမျိုးလောက်ໃຫยလောက်သွားတဲ့အချိန်မှာတော့လူသားတီးရဲ့လုံလင်းကဘာမင်းကြီးကနေပြီးတော့ပျောက်ကွယ်သွားတော့မှဖြစ်ပါတယ်။ဒါကတော့ကဘာမင်းကြီးရဲ့ဏီကုန်းဖြစ်တယ်လို့နေဆက်ချဝလာရဲ့ဏီကုန်းလဲဖြစ်ပါတယ်။ အဲ့ဒီနောက်မှာတော့နေမင်းကြီးကကြယ်ကြီးအစင်းကနေဆက်ပြီးတော့အပေါ်ရန်ဓာတ်ငွေ့အလ ारे ကိုဟင်းလင်းပြင်ထဲမှာလွင့်ထုံခြင်းနဲ့ပြင်းကြီးနေဘျူလာဖြစ်လာစေပြီးအလဲဥတိုင်းမှာကြယ်ဖြူအပုအဖြစ်မထေမရှားဘဝကိုနောက်ဆုံးရောက်ရှိသွားခြင်းမှာလူသားတွေကလည်းဒီနေစကြာဝဠာကပျောက်ကွယ်သွားတာဟာနှစ်ပေါင်းကာလနဲ့ချီပြီးတော့ကြာမြင့်နေပြီဖြစ်မှာပါဒါကတော့ကျမတို့ကဘာကြီးပေါ်မှာရှိရဲ့လူသားတစ်ရက်လုံး မလွဲမသွေရင်ဆိုင်ရမယ့်တဘာဝတရားပင်ဖြစ်ပါတယ်။ဒါကြောင့်မို့ကျမတို့လူသားတွေသာမကဘဲနဲ့ကဘာကြီးနဲ့နေမင်းကြီးလဲတနည်းမှာပြည့်စုံနိုင်တဲ့အချက်ကလေးအလုံးမဲထင်ရှားနေပါဗယ်။နေကြီးကမိလုံကြီးတစ်ခုဖြစ်တယ်ဆိုပေမဲ့လဲတမဲရိုးကြပုံစံနဲ့မိလောင်နေတဲ့ဓာတ်ငွေ့အဆိုင်ခဲတစ်ခုတော့မဟုတ်ပါဘူးနော်။နေရဲ့အတွေ့အမိုက်မှာ nucleus ပြောင်းလဲမှုဖြစ်စဉ်တစ်ခုအဆက်မပြတ်ဖြစ်ပေါ်နေတာဖြစ်ပါတယ်။ အဲ့ဒီဖြစ်စဉ်ကိုသိနိုင်မှုအတော့အိုင်းစတိုင်းရဲ့ကဘာကျော်ပုံသေနည်းတခုကိုသိထားဖို့လည်းလိုအပ်ပါတယ်။အဲ့ဒါကတော့ E = mc2 ဖြစ်ပါတယ်။အဲ့ဒီပုံသေနည်းမှာ E ကစွမ်းအင်ရဲ့သင်္ကေတဖြစ်ပြီးတော့ M ကတော့ द्रव्य ဖြစ်ပြီး C ကတော့အလျင်ရဲ့အလျင်ပဲဖြစ်ပါတယ်။ဆိုလိုတာကတော့တကယ်လို့အရာဝတ္ထုက द्रव्य အနေနဲ့အမရှိနေပြီးအဲ့ဒီကနည်းစွမ်းအင်အဖြစ်အလုံးပြောင်းလဲသွားမယ်ဆိုရင်အဲ့ဒီပမာဏကအရာဝတ္ထုရဲ့ द्रव्य နဲ့ အလင်းအလင်းနှစ်ထက်ကိန်းတို့မြောင်လက်နဲ့တူညီမယ်လို့ဆိုလိုတာပါအလင်းအလင်းဆိုတာကတော့အလွန်ကြည်မတဲ့ကိန်းကနံဖြစ်ပါတယ်အဲ့ဒီအတွေ့အကြုံတို့အတွက်သူတို့ကဆိုရင်အဖြစ်ကိုလုံးဝပြောင်းလဲမယ်ဆိုရင်အလွန်ကြည်မလာမှာပါနေမဖြစ်ပေါ်နေတဲ့ထင်ရှားတဲ့အရာတို့ကတော့ဆိုလာဝင်းတွေပဲဖြစ်ပါတယ်ဆိုလာဝင်းဆိုတာကတော့နေကညဉ့်နှောင်းမြင့်လျှက်စစ်ဆောင်အမှုန်တွေထုံလို့နေတာကိုဆိုလိုတာဖြစ်ပါတယ်အဲ့ဒီအမှုန်တွေကတစ်စက္ကန့်မှာ500ကီလိုမီတာနှုန်းနဲ့ ဒီကနေပြီးတော့အဖက်ဖက်ကိုဖြာထွက်နေတာဖြစ်ပါတယ်။ပဝင်းတဲ့အမှုန်လေးမှာအကြမ်းအဖြစ်အီလက်ထရွန်နဲ့ပရိုတွန်တွေစတူပါဝင်ကြပါတယ်။အဲ့ဒီအမှုန်လေးကကမ္ဘာတန်လိုက်ဆက်ကွင်းနဲ့ထိတွေ့တဲ့အခါမှာတုံ့ပြန်မှုတွေဖြစ်ပေါ်ပြီးတော့တောင်မြဝင်ရိုးစွန်းဒေတာတွေမှာတောင်နဲ့မြောက်ပိုင်းအလေးရောက်နေဖြစ်ပေါ်လာပါတယ်။အဲ့ဒီလိုမျိုးဆိုလာဝင်းတွေအဆက်မပြတ်ဖြစ်ပေါ်နေတဲ့အတွက်ကြောင့်ကျွန်တော်တို့နေကြီးကတစ်ဆက်ကအတွေ့အမ်းမှာဒရက်ချူးအနေနဲ့တန်ပေါင်းတန်းလောက်ဆုံရှုံနေရပါတယ်။ အဲ့ဒီပမာဏကကဘာအတွဲ့အလို့ကြီးမပေမဲ့နေရွဲ့တွှက်နှိုင်းရှင်မယ်ဆိုရင်တော့မပြောပါလောက်တဲ့ပမာဏပဲဖြစ်ပါတယ်နေကြီးမှာဖြစ်ပေါ်လည်းရှိတယ်အရေးကြီးတဲ့နောက်တစ်ချက်ကတော့နေအွက်တွေဖြစ်ပေါ်လာတာဖြစ်ပါတယ်နေအွက်တွေဆိုတာကတော့နေရွဲ့မျက်နှာပြင်ကတခြားမျက်နှာပြင်အရောက်ထက်အနည်းငယ်မှောင်နေတဲ့အွက်တွေပဲဖြစ်ပါတယ်နေအွက်တွေရဲ့အပူချိန်ကလည်းနေရွဲ့မျက်နှာပြင်မှာရှိတဲ့တခြားနေရာတွေထက်အပူချိန်လျော့နေနေတာကိုတွေ့ရပါတယ် တခြားမြင့်တဲ့ပြင်းရဲ့အပူချိန်က100 degree Fahrenheit လောက်ရှိနေခြင်းပါနေအကွက်တွေမှာ6300 degree Fahrenheit ပဲရှိပါတယ်နေကြီးပေါ်မှာရှိရင်နေကွက်တွေဖြစ်ပေါ်နေတဲ့နေရာတွေကတန်လိုက်ဆက်တွင်ပြင်းအားပြင်းထန်တဲ့နေရာတွေလည်းဖြစ်ပါတယ်အဲ့ဒီနေကွက်တွေကရက်အတော်ကြာဖြစ်ပေါ်နေတတ်ပြီးပြောင်းလဲဖို့အတွက်ကလည်းရက်အတော်ကြာဒါမှမဟုတ်လှချပြီးတော့ကြာမြင့်တတ်ပါတယ်အဲ့တော့ပြင်းနေပေါ်မှာဖြစ်ပေါ်နေတဲ့နေကွက်အကြီးအအတွက်ကလည်းပုံတိဖြစ်နေတာမျိုးတော့မဟုတ်ပါဘူးနော် လ ీల အတွင်းရှိမှုတွင်အရာ၁၁နှစ်မှတစ်ချောင်းလုံးနဲ့နေကွက်အရေးအတွက်ဒီအပြောင်းလဲဖြစ်ပေါ်နေပါတယ်နေကွက်တစ်ခုစီရဲ့အရွယ်အစားကလည်းကျွန်တော်တို့ကဘာကြီးရဲ့အရွယ်အစားလောက်ရှိတာောင်းလဲတွေ့ရပါတယ်အဲ့ဒီနေကွက်တွေဘာကြောင့်ဖြစ်ပေါ်လာလဲဆိုတော့ဒီကနေ့အချိန်အထိတည်တည်ခြားခြားမပြောနိုင်သေးပါဘူးနေရဲ့မျက်နှာပြင်ပေါ်မှာနေအကွက်တွေဖြစ်ပေါ်လာတဲ့အချိန်မှာပြင်းထန်တဲ့တန်လိုက်ဆက်ကွင်းတွေနဲ့ဖြစ်ပေါ်လာတဲ့အတွက်ဆိုလာဝင်းအတွင်းကိုလျှက်စဓာတ်ဆောင်အမှုန်တွေနဲ့ပို့ပြီးပါဝင်လာပါတယ် အဲဒါကြောင့်မို့ထင်ရှားတဲ့အချက်အနည်းနဲ့အဲ့ဒီအချိန်တွေမှာကဗာကြီးရဲ့တောင်မြောင်းမှာဖြစ်ပေါ်နေတဲ့အလင်းရောင်တွေကပုံပြီးတော့တောက်ပလာတာကိုတွေ့ရပါဗျ။နောက်ပြီးတော့နေအကွက်တွေဖြစ်ပေါ်လာတဲ့အတွက်ကြောင့်မို့ကဗာရာတီဥရုကိုလည်းထိခိုက်စင်နိုင်တဲ့အလားလာကိုလည်းတွေ့ရှိရပါဗျ။1600ခုနှစ်နဲ့1000ခုနှစ်အစောပိုင်းအထီးဥရောပအနောက်ပိုင်းဒေသတွေမှာအလွန်ပြင်းထန်တဲ့အေးအ í ဓာတ်ကိုခံစားခဲ့ရပြီးတော့ကာလကြာရှည်တဲ့ဆောင်းရာသီတွင်ဖြစ်ပေါ်ခဲ့ပါဗျ။ အဲ့ဒီကာလာကိုရေခဲခင်းငယ်တခုလိုတော့တင်စားခေါ်ဆိုခဲ့ကြပါဗျ။ဒိုက်ဆိုင်မှုတခုကတော့အဲ့ဒီကာလာတွေကနေမျက်နှာပြင်ပေါ်မှာနေအကွက်တွေဖြစ်တည်နေမှုကအမြင့်ဆုံးကိုရရှိနေတဲ့အချိန်ဖြစ်ပါတယ်။နေအကွက်တွေအပြင်နေကဖျာထွက်နေတဲ့မီးဆွဲကြီးတွေနဲ့နေရဲ့ကိုရိုနာရောင်ခြည်ဆောင်းဝတ်အတွင်းကတန်လိုက်တဲ့ပအဝင်မှုကြီးပါတယ်။ဓာတ်ငွေဘူအောင်ကြီးတွေကလည်းကဘာပေါ်ကိုဩဇာသက်ရောက်မှုတွေဖြစ်ပေါ်နေပါတယ်။ တံငွေပူပေါင်းကြီးတွေကကြိုတင်မှန်းဆနိုင်ပေမယ့်ကိုရိုနာအတွက်မှာရုတ်တရက်ပေါက်ကွဲမှုတွေဖြစ်ပေါ်ပြီးတော့ပူပေါင်းကြီးတွေလိုမျိုးလွင့်စဉ်ထွက်လာခဲ့ပါတယ်။အဲ့ဒီပေါက်ကွဲမှုကြောင့်နေပေါ်ကတွက်ပစ္စည်းတွေကလည်းဆိုလာဝင်းနဲ့အတူအာကာသထဲကိုလွင့်စဉ်သွားတာကိုတွေ့ရပါတယ်။ပေါက်ကွဲမှုကြောင့်ဖြစ်ပေါ်လာတဲ့ဖြာထွက်မှုစွမ်းအင်တွေကကမ္ဘာပေါ်ကို၈မိနစ်အတွင်းရောက်ရှိလာခဲ့ပေမယ့်စွမ်းအင်ပြေးဝါနေတဲ့အမှုန်တွေကတော့ပေါက်ကွဲမှုဖြစ်ပြီးတဏာရီကနေ၄နာရီလောက်ကြာတဲ့အချိန်မှမှ ကဘာစီကိုကြာရောက်လာခဲ့ပါပြီ။အဲ့ဒီအခါမှာကဘာပတ်ဝန်းကျင်ကိုလည်းကြီးမားတဲ့ပြောင်းလဲမှုတွေဖြစ်ပေါ်စေခဲ့ပါဗျ။ကဘာပေါ်မှာလည်းမြေထန်တိုင်းမုံတိုင်းတွေဖြစ်ပေါ်လာခဲ့ပါဗျ။အဲ့ဒီမုံတိုင်းကြောင့်ဂျိုးရူးတွေအပေါ်မှာတက်ဆင်ထားတဲ့လျှက်စစ်ကရိယာတွေကဘာမြေပေါ်မှာရှိတဲ့ရေဒီယိုဆက်သွယ်မှုတွေကိုအပြင်းအထန်ထိခိုက်စေပြီးတော့တစ်ခါတရံမှာလျှက်စစ်ပါဝါလိုင်းကြိုးတွေပြတ်တောက်ကုန်တဲ့အထိတက်ရောက်နိုင်တာကိုလည်းတွေ့ရပါဗျ။ အဲ့ဒီပေါက်ကွဲမှုတွေဖြစ်ပေါ်နေတဲ့အချိန်ကနေကွက်တွေဖြစ်ပေါ်နေတာနဲ့တိုက်ဆိုင်ခဲ့မိဆိုရင်တော့အချိုးတယောက်မှုတွေကပိုပြီးတော့ပြင်းထန်နိုင်ပါတယ်။၂၀၁၉ရှစ်လပိုင်းတရက်နေ့ကနေကနေအတင်းအတင်းအားပြင်းတဲ့မီးအဆွဲကြီးတစ်ခုကမ္ဘာမြေဘက်ဆီကိုလွင့်စင်လာခဲ့ပါတယ်။အားမပြင်းပေမဲ့အဲ့ဒီမီးအဆွဲကြောင့်ကမ္ဘာတောင်ဘက်ဝေယောဆူတွေမှာဖြစ်ပေါ်နေတဲ့တောင်မြောက်အလေးရောက်တွေပိုပြီးတော့တောက်ပါလာခဲ့ပါတယ်။ အစုံတဲ့အနေနဲ့တင်ပြရရင်နေကသမိုင်းမတိုင်မီခေတ်ကတည်းကလူသားတွေအပေါ်မှာလွှမ်းမိုးနိုင်ခဲ့ပြီးတော့သမိုင်းတည်မီနောက်မှာလဲလူသားတွေရဲ့ဌာနကြီးတွေဘာသာရေးတွေစားရာတွေကိုလွှမ်းမိုးပြီးတော့နတ်ဘုရားအဆင့်ကိုတောင်ရောက်ရှိခဲ့ပါတည်းသိဗ္ဗပညာတွေတိုးတက်နေတဲ့ဒီခေတ်ခေတ်မှာတော့ကျဲတလုံးအဖြစ်အဆင့်နှိမ့်သွားတာလားဆိုတော့တွင်းဆရာအချက်တခုဖြစ်နေပါတည်းဒါပေမဲ့သိဗ္ဗပညာတိုးတက်မှုတွေကနေသိလာရတဲ့အချက်တွေမှာလဲနေကကမ္ဘာကြီးအပေါ်ကို အမျ y, ာ wide, so left, းကြ um ီ backlog, းလွမ um ် so းမိုးမှုတွေရှိနေတာကိုတွေ့ရပါတယ်ပြောရမယ်ဆိုရင် <th> ဝရမဟုတ်တဲ့နေမင်းကြီးရဲ့ဖြစ်ဒီပုံနေကိုအမိပြုတ်ပြီးတော့ကဘာမီးပေါ်မှာလူသားတို့ခဏတာဖြစ်တည်လှုပ်ရှားနေမှုတွေကလည်းကြီးမားတဲ့ဗဟေရီကြီးတစ်ခုပဲဖြစ်ပါတယ်ဟုတ်ကဲ့ပါရှင်ကျွန်မအခုတင်ဆက်ပေးခဲ့တဲ့ဗီဒီယိုလေးကိုကြိုက်နှစ်သက်တယ်ဆိုရင်တော့ Like and Share လေးနဲ့ Subscribe လေးလေးလုပ်ပေးခဲ့ပါအောင်เนาะကြည့်ရှုအားပေးကြတဲ့ချစ်အားရဲ့ပရိသတ်တွေအားလုံးကိုနောက်ထပ်ဗီဒီယိုလေးမျှလေးဆုံးတွေ့ကြမှာပါနော်